မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.83 မီဂါဟတ်ဇ်ပါဖိုင်ထားပါတယ်။ကျွန်တော်ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ပလောဝါမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ဗျူဟာကုန်းစခန်းနှစ်ခုလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ထားပါတယ်။ဥရောပသမ္မတဝင်နိုင်ငံတွေကဒဏ်ခတ်ပိတ်ဆို့မှုထပ်တိုးချလိုက်တဲ့အထက်စစ်ကောင်စီရဲ့အဖွဲ့ဝင်ချင်းပြည်နယ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဒေါက်တာမူထန်အပါအဝင်စစ်တပ်နဲ့ပတ်သက်ဆက်နွယ်တဲ့လူပုဂ္ဂိုလ်၄ယောက်ပါဝင်လာပါတယ်။သတင်းလွှာတွေထဲမှာတော့ Green အမျိုးသမီးအစည်းအရုံး KNWO ကတစ်နှစ်အတွင်းမှာအမျိုးသမီးတွေအပေါ်အကြမ်းဖက်မှု60လောက်ကိုကင်တွယ်ဖြေရှင်းခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်မကြသေးခင်ကကျင်းပခဲ့တဲ့ချင်းပြည်ကောင်စီအကြောင်းနဲ့ချင်းပြည်ကောင်စီဟာဘာတွေလုပ်နေပြီလဲဆိုတာနဲ့မွန်ပြည်နယ်မှာပြည်내ကောင်စီက73စီတွေတကယ်ရလာအောင်လှုံ့ဆော်ပေးနိုင်မလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ပလဲဝါမြို့မှာရှိတဲ့စစ်ကောင်စီအဓိကအချက်ချာဖြစ်တဲ့ဗျူဟာကုန်းစခန်းတစ်ခုလုံးကိုအပြစ်သက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော်ရေကမနေ့ကညပိုင်းကသတင်းထုတ်ပြန်ပါတယ်။အဲ့ဒီပြူဟာကုန်းစခန်းတစ်ခုလုံးကိုပြီးခဲ့တဲ့နိုဝင်ဘာ14ရက်နေ့ကစတင်ပြီးတော့ခိုင်တပ်တော်ရေကရှေ့စင်နောက်စင်ထိုးစစ်စင်တိုက်ခိုက်ခဲ့တာပါစစ်ကောင်စီဘက်ကလည်းနဲ့နဲ့ကြီးနဲ့လေကြောင်းပစ်ကူတွေနဲ့အပြင်းအထန်ခုခံပေမဲ့လည်းအေအေကပြူဟာကုန်းသိမ်းပိုက်နိုင်ရဲ့အတွက်ပြင်းထန်ထိုးစစ်စင်တိုက်ခိုက်ပြီးတဲ့နောက်ရယူနိုင်ခဲ့တာဖြစ်ပါတယ်တိုက်ပွဲအတွင်းနှုံးဘူးပြူဟာစခန်းကုန်းမှာပြူဟာမှုအလောင်းပါဝင်စစ်ကောင်စီတပ်သားအလောင်းတချို့နဲ့လက်နက်ခေရအမြောက်များတင်စီရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဥရောပသမဂ္ဂဝင်နိုင်ငံတွေကဒဏ်ခတ်ပိတ်ဆို့မှုထပ်တိုးချလိုက်တဲ့အထဲမှာတော့စစ်ကောင်စီအဖွဲ့ဝင်ချင်းပြည်နယ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဒေါက်တာမူထန်အပါအဝင်စစ်တပ်နဲ့ပတ်သက်ဆက်နွယ်တဲ့လူပုဂ္ဂိုလ်၄ယောက်ပါဝင်လာပါတယ်။ဒဏ်ခတ်ပိတ်ဆို့မှုစည်းရင်းမှာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့အကြံပေးပုဂ္ဂိုလ်စစ်ကောင်စီအဖွဲ့ဝင်ဝင်ကြီးဒုတိယဘူထုတ်ကြီးညိစောစစ်ကောင်စီအဖွဲ့ဝင်ဒေါက်တာမူထန်စစ်ကောင်စီအဖွဲ့ဝင်နိုင်ငံသားရေးဝင်ကြီးဟောင်းဦးဝနမောင်လွင်အရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဗိုလ်ချုပ်လမိုးရိုးနဲ့အတူစစ်တပ်ကိုလက်နက်တွေထောက်ပံ့ပေးနေတဲ့ Star Sapphire Company အုပ်စုနဲ့ Royal Shun Lat Company Limited တို့ပါဝင်ပါတယ်ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်နမ်ဆန်ရဲစခန်းအပါအဝင်စခန်းပေါင်း3ခုကိုတောင်းတမ်းတော် TNL ကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကိစ္စမနေ့ပိုင်းမှာဆိုရင်စစ်ကောင်စီတပ်ဖက်ကနမ်ဆန်မြို့နယ်ဘက်ကိုမန်တုံ13တုံညာတပ်စခန်းကနေလက်နက်ကြီးတွေပစ်ခတ်တာတွေရှိတယ်လို့လေကြောင်းကနေလည်းဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့တောင်းတမ်းတော် TNL ကသတင်းထုတ်ပြန်ပါတယ်။တပ်ပြည်နမ်ဆန်မြို့နယ်မှာဖုန်းလိုင်းရောအင်တာနက်လိုင်းတွေပါပြတ်တောက်နေတဲ့အတွက်အဆက်အသွယ်ပြတ်တောက်နေပါတယ်။အခုလိုလေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်တာထိခိုက်တေဆုံးနေပေမဲ့ဖုန်းလိုင်းအခက်အခဲတွေကြောင့်အသေးစိတ်အခြေအနေကို GNG ကအတိပြုတ်နိုင်သေးပါဘူးစစ်ကောင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့လက်အောက်ခံတပ်မတော်သားတွေအားလုံးအနေနဲ့ပြည်သူ့ဘက်နဲ့ပြည်သူ့အစိုးရဘက်ကိုဘက်ပြောင်းလာကြဖို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့ဒုဥက္ကဋ္ဌလည်းဖြစ်တယ်လို့ဘက်ပြောင်းရေးအစီအမံစီမံကြီးကြပ်ရေးလုပ်ငန်းကော်မတီတာဝန်ခံလည်းဖြစ်တဲ့ခွန်ပီထူးကထက်လောင်းတိုက်တွန်းဖိတ်ခေါ်ထားပါတယ်ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကနေဘတ်ပြောင်းရေးအစီအမံစီမံကြီးကြပ်ရေးလုပ်ငန်းကော်မတီကိုဖွဲ့စည်းလိုက်ကြောင်းမနေ့ကဒီဇင်ဘာလ17ရက်နေ့မှာအသိပေးထုတ်ပြန်ထားတာဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ Greeny Bee နဲ့အတွင်းမှာတစ်နှစ်အတွင်းအမျိုးသမီးတွေအပေါ်အကြမ်းဖက်မှုပေါင်း60ကြော်ကို KNWO ကကင်တွင်နိုင်ခဲ့တယ်လို့ဆိုပါတယ်ဒီကြောင့်အပြည့်စုံကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကစူးစီးတင်ဆက်ပေးပါမယ်ရှင် Greeny Bee မှာ2023ခုနှစ်တစ်နှစ်တာတွင်ဂရီနီမျိုးသမီးစီယုတ် KNWO ထံအမျိုးသမီးတွေအပေါ်အကြမ်းဖက်မှုနဲ့ပတ်သက်ပြီး
ต่จ้าหลานแม่หมู่บ้านชาวเซจูกูไกด์ด้วยพิชเช่นนั่งเกเรลู KNWO ด้วยมุ่งเน้นมอพรีเมียร์การเงินรับรีทันกูเปลี่ยวไปเลยจมารู้หมู่เปียชาวเย่อเมียสู้กับชาวเซจูแล้วจมารู้นามหมู่ไกด์ด้วยอะไรก็เนาะจมารู้อะคู่กรีนเนี่ยทำอยู่ในส่วนเย่จมารู้ดีเซฟฮาวการ์ร็อกเห็นเดบลูมาชีเดบอแต่ช้ามีดมีสู้เพื่อที่มาเลยดิจิบีบีเนี่ยประเทศเดสซาวีริเลปีเดเพื่อที่เลชีเดเลยสำหรับจมารอเพื่อนหน้ามารอมาตอนนี้กูดีแล้วจำเพื่อขยายเลยส่วนใหญ่แต่ช้าปัตนามีดมีสู้เพื่อมาเลยท่านเหล่ามาเบสลุชิจมารอน้ากูแต่จานาพ่อวุสามุยายอยู่พ่อแค่ไม่มีเจ้าไหนไม่ยารามิวรีลูชูเยียตัวลายอยู่ลูมิยารามิวรีเลชีเดบอนอสรอโอ้อันนี้จะมารู้หัวบอกตัวนี้นี่อะไรนี่ปีมาชีเดแต่แม่จะมารู้นามาอุตส่าห์มุ่งลายอยู่แล้วหัวเช่าเสจจอดตอนนี้ส่วนเราชีเดสโรตัดล่าสุลุชิแต่โชว์มิวเนรีสุลุชิเสกินนี่บาดเต้นอะไรมิวเรชีเดแต่โชว์ล่าเรสุลุชิเราเนสเอางาคิดช่องเคลือบปูจะมิวเราล่าเรชีเดบ่เนาะลายเอาแต่จ่าเรมุ่งเรียมาใส่ใบชายาจะเพิ่มมุ่งยาซงพี่ปียกไปในลิมไบสายาทุเดียมยาสมพิเตลูมอพรีเมียกับเบลบารีดมอสมยูเนมาอาจารย์เพคแขยงมุมยาสมพิบวากเกบีลอยโกชาร์ดอโมเบียเพคอนซาเรมยูเนริมาเลปาวินเนลูสุบารี KNWO นี่เนี่ยตั้งจ้าลาเรมูริโกเพียงเชื่อมไปคุยมิชิบิเม่ลายาตั้งจ้าดูเรียตองสมุยาตั้งสายาเพื่อซีรุเนยินในตั้งเป็นสาวเย่ปีเกเรลูมอพรีเมียกับเบลบารีเออมาสิชาวเทมาดูนี่เลยสุลุ่ยเสียสิชาวสักข้ากอมตีเนี่ยจะมารู้ว่าสิสังยินได้ดูมาหัวบ่เนาะจะวิพีปีเดามีเรื่องสิเดาร์เดลิทอลดาดีอยู่อัตยามาจิตตงเนี่ยเดลิทอลดาเนี่ยปูซามิวเนี่ยปูตัวนั้นยาเลยแต่ช่วงนี้มีข้าจารออุมาเคสปีดูสิเดยาอุดช่วยเดียตุจีเรื่องชีเรนี่มีสุลุ่ยเนาะดาหัวบ่เนาะอุดีอุปเดียใจตุจีต้องพิโรมาเดียมหูกูสีไล่ดามีเรื่องชีเดบ่เนาะ KNWO นี่เนี่ยมุ่งบังชาวเซจูกูการด้วยพิชิงเกบีเอริมุ่ยเทวจูกูกูนี่พิชิงเปเกเรลู KNWO กับเบลบาร์เชนชิมพีเนี่ยชิมลงมือมาชิมพีกำซีเอปฐมาสงฆ์เจนสีเวมาชิมพีพวยซีบอเชคันอุเบโกะตีพิวปีจะเป็นนิวาอัจฉาเมเนียกำซีเวนชิเซตโตยองเนี่ยจิมบาเกจาบารีไอ้สีเวมาชิมพีกำซีลงงานยันยันเนี่ยมันในต้องอยากพวยซีนายรูอตัวลงงานเซนุ่ยเนี่ยลงงานแลนยงด้วยยิสเวตีพิวเกจาบารีดีจังพี่สงงูรอคนนู้นตรงเตรียมฐานะกับสไลบ์ขอบกับเตรียมไปปูชาบารีมันเองก็จำเป็นเลยพระมาจึงชิมบีกองสีสีเวมาชิมบีกองสีลงเงินยานยาเรียเล็บหน้าเย่ชิมบีอุเรียผิวเย่โอโชเย่เนี่ยเดียสินเย่สาเร็มันได้ตรงเย่พวยสีหน้าเย่รู้ด้วยลงเงินสินด้วยเนี่ยลงเงินแล้วยงด้วยกูชิมบีพวยสีวงชิกันอุเรียเนี่ยอี้เยสเวดีบิวเกจาราวะชิมบีกองสีเย่ด้วยเพื่อด้วยมุดเต็มสไลน์เทนิกาโรชิมบีโซยาติสาวเย่เย่ยี่เย่จุดด้วยกูคุลุพิวบาร์เองเราดูที่เชื่อการเสียอนาคตเสนอมีแบบทุกชาติที่เราเฟดเรดิโมคราซีไปทำฟิลิสเอาเยสุเอร่าดีกว่าหันเช่นนี้ดีสอนในพวกเราซีเย่เนี่ยนายงานเยกว่าหันเช่นดีสอนในจุดที่ก้าวเช่นเดียวกันเรานายงานเนี่ยซีเย่อากงกงเช่นนี้พวกสุสุสิสิเนี่ยพวกอยู่ตอนในพวกอดีตการจีบเช่นคิดได้ก่อนเนาะเดี๋ยวมาเราดูที่เช่นพี่กองสีเช่นไรกองสีกันเนี่ยมาตัดสินเราอนาคตเราดูเฟดเรดิโมคราซีไปทำฟิลิสเอาเยที่เราดูปากกาเราดูเช่นปากกาสุดยอดที่ได้เลยที่เซเลบิโรที่สองเชื่อมโยดาที่สาวเย็นเนี่ยชิมบีที่สาวเย็นลงงานด้วยพอสาวยามาตอนแรกเอพิเตอเอาในเย็ดด้วยปีเดียนปีปากาเชื่อมโยดาลงอันนี้เนี่ยชิมบีกองสีเนี่ยดูเลดเวบูวังปาวันจาบุไต่ต้นทาวาเลยชิมบีกองสีกันเนี่ยตาวินแคมเม่ชิมบีลดดอชิมบีโซยาพวนเนี่ยชิมบีเดียลดดอโจโดโกเลยยี่ปองชาวเซด้วยมาพวยซีตัวมาพิบาร์เลยชิมบีกองสีเนี่ยชิมบีพวยซีบงเชกันอุบลีกูปัตมาเจนชิมบีกองสีนีลากังกาเนี่ยดิจมาลาชาวเยกาดีบิวปีนาชิมบีโอชอยยันเดียร์รวยเล็บแป้นไนโบชิมยาซูรวยอัลเลียมยันจูบันเนจาราพิบาร์เลยชิมบีเนโอชอยกูมิวเนเนเดต้ากูดันดูดัมแมปีโอชอยมาพิบตุลูชิมบีโซยาเนี่ยดิดันราโซยามยาพีอัลวานเนียทาชิมาพิบาร์เลยเสียกูรอโซยาพวยกาเวยวินิธานาอักกันเนี่ยชิมโยดาตัมรอ
CNF เนี่ยดีด้ากากวยตะเพ่อาลงกาซูซีบีซีเอพอซองตัวมาผิดไปเลยดาบิเม่ชิมบีเผยซีบงชิกันอุบลเนี่ยชิมบีกองซีดูโกเผยซีบงจิ้นป่าเนี่ยชิมบีญีลากันโกรอชิมอเมียวตากองซีเมนเด CDM เมนเดชิมอเมียวตาอเผยจุ CNO CNDF ซูมีเฟเดอรัลซีโง ZFU PDS โซแลนเนี่ยกัมเปเลမျိုးเนี่ยกองซี CDF กัมเปเลตูกาตะหยอกแค่จิ้มไม่ชิบาบูชิมแลกองซีเนี่ยชิมบีอุชโยเยมามาปาวินลาได้แต่ภွဲတွေကိုလည်းထမှန်တွဲဆုံညှိနှိုင်းကြမယ်အစီအစဉ်တွေရှိနေပြီးသူတို့ပါဝင်လာရင်တကားဖွင့်ထားတယ်လို့ရှင်းလန်းကောင်စီတာဝန်ရှိသူတွေကပြောပါတယ်ရှင်းလန်းကောင်စီအနေနဲ့စည်ရေးနဲ့နိုင်ငံရေးကိုဟန်ချင်းညီညီဖော်ဆောင်ရမှာညီနောက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြည်သူ့ကာကွယ်ရေးအဖွဲ့တွေအစိုးရတွေနိုင်ငံရေးပါတီတွေအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့လက်တွဲဆောင်ရွက်သွားမယ်လို့မနေ့ကဒီဇင်ဘာလ17ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မုံပြင်းနဲ့အတွင်း73စီပြက်လက်မှုမရှိစေဖို့စီတင်သွင်းခွင့်ရခဲ့တဲ့လုပ်ငန်းရှင်တွေအနေနဲ့အမြန်ဆုံးဆောင်ရွက်ကြဖို့နဲ့လိုအပ်ချက်တွေရှိရင်လည်းတင်ပြကြဖို့ပြည်내ကောင်စီအနေနဲ့ဝိုင်းဝန်းကူညီပေးမယ်လို့စစ်ကောင်စီခန့်ဝန်ကြီးချုပ်ကပြောပါရယ်အသေးစိတ်ကိုတော့တလွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ဆက်ပေးထားပါရယ်ဒီဇင်ဘာလ10ရက်နေ့မှာပြုလုပ်ခဲ့တဲ့ပြည်내အတွင်းလဲရစိုက်ပျိုးရေးမွေးမြူရေးတည်ယူပို့ဆောင်ရေးဆက်သွယ်ရေးဆက်မှုလုပ်ငန်းတိစောက်ရေးလုပ်ငန်းနဲ့ရေးလုပ်ငန်းတွေအပါအဝင်အခြားခန္ဓာတွေမှာ73စီပြက်လက်မှုမရှိသေးဘူးလုပ်ငန်းညီနိုင်အစည်းအဝေးမှာစစ်ကောင်စီခန့်ဦးညီချုပ်ဦးအောင်ကြည်သိန်းကပြောဆိုခဲ့တာပါဒါပေမဲ့73စီပြက်လက်မှုဟာလက်တလောမွန်ပြည်နယ်တမကတနိုင်ငံလုံးအတိုင်းအတာနဲ့ဆိုးဆိုးဝါးဝါဖြစ်ပေါ်နေတဲ့အတွက်73စီရရှိရေးဘလို့ပုံစံမျိုးနဲ့ပြည်내ကောင်စီဘက်ကအကူအညီပေးမယ်ဆိုတာကိုတော့အသေးစိတ်ပြောဆိုခြင်းမရှိခဲ့ပါဘူးမွန်ပြည်နယ်ရှိအသေးစားလုပ်ငန်းရှင်တို့ကတော့လက်ရှိကာလမှာမိစက်မောင်းမှု73စီဝယ်ယူရခက်ခဲလာတာကြောင့်လုပ်ငန်းရပ်တည်ဖို့အခက်ကြုံနေရတယ်လို့တာဝန်တိုင်းကိုပြောပါတယ်73စီခက်ခဲဆိုရင်ဒီမှာလည်းမိစက်ကြီးရတယ်အခုစီဝယ်ခက်လုပ်ငန်းတွေကဒီပြည်နယ်ရပ်တည်ဖို့ရပိုပြီးခက်ခဲလာတာပေါ့တော်တော်လေးခက်ခဲလာတာဒီနေ့နောက်တော့တော့ဘလို့အလုံးစလုံးပဲမဒီရဲ့နေ့တော့ရှိလာတယ်ဆိုတော့နေနေပို့ပြီးတော့ငါတားကိုကခင်လာတော့ဘာလို့ရင်ဆိုင်နေရလဲဗောဗျာအာနာတိတ်မှုအတွင်း73စီပြက်လက်မှုကိုမကြခဏရင်ဆိုင်နေရတဲ့မြန်မာနိုင်ငံဟာအခုနဲ့နောက်ပိုင်းဒီဇင်ဘာလဆန်းကစပြီးစီပြက်လက်မှုကိုအစိုးရအဆုံးထပ်မံကြုံတွေ့နေရသလိုစီရရှိဖို့အရေးနိုင်ဤနဲ့ချီတန်းစီဆောင်ဆိုင်ပြီးဝယ်ယူနေရတာပါ73စီဝယ်ယူရမှာလဲအယောင်းဆိုင်တွေကကားတစီးကို7,000မှဆိုင်ကယ်တစီးကို7,500ဖို့တာရောင်းပေးနေတဲ့အတွက်စီမလုံလောက်တာအပြင်လုံးဝဝယ်ယူလို့မရတဲ့အခြေအနေတွေနဲ့ပါထပ်မံရင်ဆိုင်နေကြရပါတယ်။နှွေစပားဧကထောင်ချီစိုက်ပျိုးထားတဲ့လဲပိုင်ရှင်တို့ကတော့နှွေစပားအတွက်ထွန်းရက်စိုက်ပျိုးဖို့ရေးတင်ဖို့73စီဝယ်ယူလို့မရတဲ့အတွက်လဲသမားတွေအတော်အခက်တွေ့နေတယ်လို့တာဝန်တိုင်းကိုပြောပါတယ်။ဒီချိန်မှာတင်လို့လဲသမားတွေကနှွေစပားဆိုတော့ရည်ယူဆက်နဲ့မောင်းရတယ်ဆက်နဲ့တင်ရတယ်ပြီးတော့ကျွန်တော်တို့ဒီဟိုဘောရည်ယူပြင်ရတယ်ပြီးတော့ထွန်းရက်မှာလဲဆက်ဆက်ပြီးနဲ့ဆိုတော့ဟိုဒီ73စီလို့လဲဝယ်လို့မရတော့ကျွန်တော်ဒီမိုက်တော့အခက်တွေ့နေတယ်ဘယ်လိုတွေ့နေလဲဆိုတော့ဒီအလုပ်တွေကိုမလုပ်နိုင်ရအောင်တချို့တောင်းလူတွေဆိုရင်ဟိုမြေဘာစိုက်ပို့တော့မှတချို့ကနောက်ဆုံးနေကုန်ပြီစဉ်းစားနေကုန်ပြီပေါ့နော်ဟိုစိုက်တင်မစိုက်ဘူးဟိုရှိနေစီလေးဟိုလေးကားကလာလုံးနဲ့လုတ်ပြန်လဲနောက်ဝယ်လို့မရလို့လို့ရှိရင်အလုပ်ကအခက်ခဲကြီးတွေ့မလားနောက်ပြီးတော့တခါဈေးနှုန်းတွေကမတရားမြင့်တော့ဟိုအချိုးမြတ်ပြပါမလားဆိုတော့တောင်းလူတွေမှာတော်လေးကိုတို့တော့တို့တော့ဖြစ်နေပြီဒါအပြင်73စီတင်းတင်းရောင်းချခွင့်လိုင်စင်ရရှိထားတဲ့မြို့ပေါ်အယောင်ဆိုင်တွေမှာတောင်သူလက်သမားတွေကိုပုံစံခုနှစ်မိတူထောက်ခံချက်တွေနဲ့ရောင်းပေးပေမဲ့တန်းစီဆောင်ဆိုင်သူများလုံးနာကြောင့်မရရှိဘူးလို့သူကပြောပြပါရယ်73စီပြက်လက်မှုနဲ့အတူ73စီဈေးနှုန်းကလည်းတလီတာကို7,900ကျော်အထိဈေးနှုန်းမြင့်တက်လာပြီးမှောက်ကိုဈေးကွက်မှာတော့တလီတာကို7,500ကနေ7,900အထိပေါက်ဈေးရှိနေတာပါလက်ရှိမှာတော့မွန်ပြည်နယ်အပါအဝင်တနိုင်ငံလုံးမှာရှိတဲ့လိုင်စင်ရ73စီအယောင်ဆိုင်တွေမှာခွဲတန်းရောင်းချပေးနေတဲ့စီရီရရှိဖို့ကားတန်းရှင်စိုက်ကယ်တန်းရှင်နဲ့ပြည်သူတွေတန်းစီစောင့်ဆိုင်နေကြရပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။